မင်္ဂလာတော်မျိုးနဲ့သင်္ကန်းကျွန်းကြီးရပ်ကွက်ဓမ္မကျွေကျောင်းနိုင်မှာတည်ထားတဲ့တဏိတုခစေရီတော်မြတ်ရဲ့ထီတော်တင်ပွဲအခမ်းအနားဖြစ်ပါတယ်။ထီတင်ပွဲကိုအရှင်ရာဇိန်းနာရွေးနယ်အင်းမဆရာတော်ကဦးစီးပြီးစိန်မှုတော်ညမျက်နာတော်ရွှေထီတော်တွေတင်လူတဲ့ပွဲဖြစ်ပါတယ်။ဓမ္မမာမကဆရာတော်ဗဒနာအိန္ဒရကဆရာတော်ရှင်ရာဇိန်းနာရွေးနယ်အင်းမနဲ့ဆရာတော်ရှင်ဆန္ဒတိကရှိပါရမီတော်ရတို့ကတရားတော်တွေမိန့်ကြားခဲ့ပါတယ်။ထီတော်တင်ပွဲကိုပြည်သူ့လွတ်တော်ဥက္ကဋ္ဌဦးဝင်းမြင့်တက်ရောက်ခဲ့ပါတယ်။ဘိတုကပညာရှင်တွေကလည်းဖျားတကတကမတွေကိုဇေယီတော်ပြန်လဲအနှံခဲ့ကဆရာတော်ရွေးဝင်တဲ့အင်းမကဂုံပြူမှတ်တမ်းတွေပေးအပ်ခဲ့ပါတယ်။ကြောက်လာတဲ့ဧည့်သည်တွေကိုတော့နိဗ္ဗာန်စီခင်ကစွတ်ရည်သာကျွေးမွေးခဲ့ပါတယ်။ဒုတိယပိုင်းမှာတော့တဏိတုခဇေယီတော်ကိုတင်လှမ်းမဲ့စိန်မှုတော်နဲ့ဓိရော်တွေကိုဒေဝဝင်းရာဇာဝင်းနဲ့ပင်ဆောင်ကလက်ရည်ပူဇော်ခဲ့ပါတယ်။မင်္ဂလာအချိန်ဖြစ်တဲ့မနေ့စနေနေ့ဆယ်မိနစ်မှာစိန်မှုတော်ကိုတင်လှမ်းခဲ့ပြီးဗုဒ္ဓပိဋကအနေကစားတင်ပြီးတော့အရှင်ဆန္ဒတိကကရေဆက်သွင်းချအမြပေးဝေခဲ့ပါတယ်။အဲနောက်မှာတော့တဏိတုခစေတီတော်စိန်မှုတော်နှမျက်နာတော်ရွှေတိတော်နဲ့မင်္ဂလာအခမ်းအနားအောင်မြင်ခြင်းအထိမ့်မှအဖြစ်ရနာရှိမှုဝင်မှုတွေကတုံးခဲ့ပါတယ်။ကျွန်တော်လင်းမောင်သာပါ။